တောင်းချန်နေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ် January လ22ရက်နေ့နေ့31ရက်နေ့အတွင်းမှာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်ဥတည်လိုက်တဲ့နေရာတိုင်းတိုက်ခတ်စီမယ်မဖြစ်မနေလုပ်ကဲမှုကြောင့်ဆုံးသက်မှအောင်မြင်မယ်နေနေရာဆက်ဆက်တဲ့ဝင်ကျင်တွင်ပြောင်းလဲနေစီမယ်ဥတည်ချက်တဲ့ရှေ့တို့လုပ်ကဲခြင်းတို့ရဲ့ကောင်းသောကျိုးဆက်ကိုရရှိမယ်ဘဝအခြေအနေမှန်ကနေပုံမြင့်တဲ့အခြေအနေမှန်တစ်ခုကိုကုပြောင်းပြီးခံမြဲတဲ့ကံကြမ္မာရဲ့အနစ်သာရကိုရရှိပါလိမ့်မယ်။20နှစ်နေ့မှာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်တယ်ဘဝတိုးတက်မယ်။23ရက်နေ့မှာရပိုင်ခွင့်နဲ့ပြန်ရခြင်းခရီးကိစ္စဆင်ပြေခြင်းတွေကြုံမယ်။24ရက်နေ့ကတော့ကျန်တဲ့အောင်ဆောင်တဲ့မြောက်လူတိုင်းထုံးဖို့နိုင်တဲ့နေ့ကောင်းဖြစ်တယ်။25ရက်နေ့မှာရှင်ပြေမှုမှန်များအောင်မြင်မယ်။အဲ့ဒီလာပြင်းနေ့မှာဖျားစီဒီမှာသွားပြီးခီးကိစ္စအတွက်ဆူတောင်းဆူတောင်းပြေ26ရက်နေ့ကတော့ရန်နဲ့ရှင်ပြီးတော့မယ်တိုက်ခတ်များမယ်စိတ်ပြန်ပန်းဒုပမန်ဖြစ်မယ်28ရက်နေ့မှာတော့အရာရာဆင်ပြေမှုတိုးတက်မှုတွေနဲ့ကံမြတ်မှမှုတွေတွန်းမှုနေ29ရက်နေ့မှာငွေကြေးလက်လာပါကံကောင်းခြင်းနှမိတ်နဲ့ကျိုးပေးခြင်းတွေရှိတယ်30ရက်နေ့မှာလူယုံထားလို့မရဘူးလူလင်လူကောက်ထွေးတဲ့တည်း31ရက်နေ့မှာပေါ်ပေါက်လာတဲ့ချင်းတွေဆိုလက်တွေသုံးချပြီးမြန်မာတဲ့ဘဝအစ်စ်တခုကိုကူပြောင်းတိုးတက်အောင်မြင်နိုင်တဲ့အနေအထားကြရောက်ပါတယ်တနင်္လာနေ့ကနေဗုဒ္ဓနဲ့မွေးသူတွေကောင်းချိုးပေးပြီးတော့တနင်္ဂနွေနေ့စနေနေ့မွေးသူများအကြောင်းစိတ်နှောင့်ရှက်ဖြစ်မယ်တလေးကိုကနန်းနေ့အချိုးပေးပါနဲ့အဝါရောင်လေးမောင်ရောင်နွံ့နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်နိုင်ပါလေအကျံစီရွယ်ချက်မှသမျှအောင်မြင်ခြင်းရစေရန်အတွက်ကိုတော့ဒီကာလအတော်အတွက်မှာအနီအောင်ပန်းဝင်လေးတွေဖျားကတ်လူပြီးလိုရာဆောင်ရွက်ပါကျေးဇူးတင်ပါတယ်